ပါတယ်ပုံမင်းလေးတာကျောင်းပါဘာလဲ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 ဘ
Tribu ama. One pita, no, doesn't know matter what we four one. One four, like a palaya and yadali, no, Hubaga, Kalele, Tozema, Sabe, you two, a pine neighbor. Two pita, no, and yadalu, matter what. Okay, go on. You take where they were, and then I'll come up. You know, 4-2. ตัวเนื้อเตะเว้ยมันน่าพะมาแบบนั้นเราดาตัวดินนี่สับเว้ยขนาดว่าเตะเว้ยมันน่าพะมาตัวพ่อพี่เลยเบ็ดก็เลยเนี่ยเลี้ยงกูทูไปจอดเจ้าอาเกซ่าเว้ยมันเนี่ยเลี้ยงมาบ้าทรีโฟบ้า ยาดาลีรู้มัดเจ้าเนาะทรีโฟพี่วายโอทรีบ้าตัวเจ้าโน้ตสามเป็นบ้าแต่กูทูไม่เบาเบี้ย Hubaga betul betul nanti mahal. Okay, bicara jenama hubaga ni mahal. Hubaga mahal nanti mesti lagi. Four three ba. Okay, hubaga ni mahal sendiri. Nanti hubaga mahal. Okay. Oh, mana? Tosen sabi power, no? Five three ba. Tosen sabi you dua lekau ni, no? You power. Belak bongi nyawa lebih mahal bui. Three five bar, Palaro Savi bar. Hello. Hello. Okay. Hey, boy, go to the empty. Oh, muda, muda, muda. No, muda. Okay. No, the boy, where are you? Oh, I don't know. I don't know.
哦，比比阿在看来没？比较嘛，就是十块钱单子，好多来比比。往底下也就那么丢不别看奶奶猫呢，别比他妈虎爸干绿绿的喏，你不要比样鸡来包边。好的，别带送别在地上，好的带你来地下楼比吧，对不对？这拍一段咯，伢大里都没搞啊，爸比。哎呦，请假也请假，请假也请假。江路了没有？江湖关闭啊，道理。我把毛都掉了。别买了。这派票我把它敲满，多人我安排吧。来你的啦！那昨天在楼铺玩没？那底下有的啦。哎呀，不能干这没，我那农民嘛啦。你们的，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 好的，姑子嘛，鸟来了嘛，别。阿伯你好，根本没有。啊，谁听见你这老母呀？不老了，老了，老了。大家不都来了吗？对不对？大家底下关家留下来不要了，喏，慢慢看看老不一般。
ยิ้มแม่ตะปอล่ะสาวผู้เรียนกัจจิบ่ไม่ชื่อล่ะတော့ไม่ชื่อได้บ่ครูมะนบันชื่อบ่เนาะกัจจิบ่ဒီဘက်ကတော်စင်ရဲ့ခလေးလေးဟိုဘက်ကအညာသားလေးနဲ့ပလနဲ့ပါနော်တူတူစပိယူထူအဖိုင်လိုက်ဒီမြေအောင်ခလေးစင်ကအပြင်မှာသွားလို့ပေါ့နော်ကိုစမောင်တောင်သားရပါလာပါလေကျွန်တော်လာတော့ပါဟုတ်တယ်ခမင်းနိုင်ဒီကျေစုနေတောင်းတော့14ဆိုင်လို့မရှိဘူးလားတောင်းတော့14ဆိုင်လို့တောင်းတော့14ဆိုင်ရှိရအရှင်းမယ်ဆက်ပြီးဆိုင်နေလိုက်ကျန်တဲ့ဆက်ပါရပါအမ်ဂျီဇင်ရောရေးဒီခွင့်ရဟွာဗျာအလုံးပိတ်လောက်တာနည်းနည်းလေးမောင်းတာဗျာနော်အလင်းကဂိတ်ဆုံးပါပဲဗျာနော်ဟန်တီလားဘုံကလည်းမကောင်းတာပါပါလေးမှာဗျာနော်အဲ့ဒါကြောင့်ပါပွဲပြန်ဆောက်ယူနော်6 5ပါ5 6ပါတော်စင်တို့စားပစ်ပါဝေးဝေးပစက်လိုက်ပြောလဲဝဲလေဝဲလေစားလိုက်ပြီးဘာအောင်အောင်ရနေတော့အောင်ရနေတော့ပေါ့လေစစ်ဖိုက်ပါပြက်ရှင်တော့အညာတေးပို့ပါတော့စစ်ဖိုက်ပါညာသားလေးတို့စားပစ်ပါညာသားကောင်းလို့ဆိုရင်ညာသားလေးညာသားကောင်းလို့လက်စုပ်ပဲနဲ့အခုကောင်းလာတယ်ဝဲရသားကြီးကောင်းလာတယ်ဟေးဖိုက်စစ်ပါခလေးလေးတို့စားပစ်ပါညာသားကညီမင်းလည်းကြီးတော့ညောင်လေးပင်ကွင်းမှာညောင်လေးပင်ကိုထူးပိုက်ကျော်ရှင်အားကစားကွင်းမှာဟိုက်စစ်ပါညာသားလေးရဲ့ကြိုးစားမှုတော့အသိမှတ်ပြီးတော့တော့ကောင်းပါလေလိုက်ပါနော်တော်တော်ကြီးတော့ကောင်းပါလေနော်7 5ဖြစ်သွားပြီနော်ကောင်းပါလေ5 7ပါရှူတို့ပွဲမဆသေးပါဘူးနေ့လည်း2နာရီပွဲတော့မဆပါဘူးအခုမှခကြီးရောက်ဆိုင်တယ်နော်နားတော့မှဗရန်ညာသားနဲ့ပြောတယ်ဟေးပါလေ7 5ပါအညာသားလေးတို့စားပြပါအညာသားလေး9မှတ်တော်စင်ကလေးလေး9မှတ်ဟေးဟေးဟေးဖိုက်ဖြစ်သွားပြီနော်ခဏတော့10မှတ်တော်စင်ကလေးလေး9မှတ်ပါဖလားကလမ်းငုံဟဲ့အိပါတော်စင်တို့စားပြပါလားပြန်လာပြီနည်းနည်းကြာမယ်ကလားလားဦးပေါ့ဆိုင်ဦးတောင်ပေါလားဦးတောင်ပါပါရှိပါလေနော်ဘေးနားမှာတိုင်းနေပါလေဘေးနားမှာတိုင်းနေပါလေကောင်းပါလေဟဲ့အိပါတောင်းပါနော်ဗလားလေလုံးဝသက်ရှင်းနေရကျောပြပလားလားဒလားပြန်လာနေတော့ပြရအိ5ပါဘယ်တော့တော့ကြီးကမိ5 8ပါတော်စင်လို့စားပြပါပြေတော့ေးဖိုင်ပါလာခဲ့ပါနော်ယူလို့ရတယ်နော်ကိုချီတို့6 8ပါတော်စင်တို့မှတ်တက်ပြီနော်6 8ပါဟုတ်ကဲ့ဟဲ့ကဲမ
7 8ဖြစ်သွားရင်တော့ကလေးလေးတော်စင်တို့မှတ်တက်သွားပါပြီ7 8ပါပါသာလို့နောက်နေသုံးပေးပါတယ်အော်ဖြစ်သွားရင်တော့အမှတ်တူဖြစ်သွားပါပြီတော်စင်တို့မှတ်တက်သွားပါပြီအာဇာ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 နော်နည်းနည်းသာမန်နည်းနည်းတော့ဆုပ်ပြလိုက်ပြီ။ဘယ်ကိုဆုပ်မလဲ။ခေါ်နေလားတော့။နေရာမရှိလို့လည်းမကြည့်ဘူး။ဘယ်လိုဆုပ်လို့လဲ။ဟိုကနေတော့ဘာမှမလုပ်ဘူး။အေးဦးဆိုင်ရေပို့လိုက်မယ်ခဏလေးငန်းကြီးနော်။တည်တယ်တည်တယ်အပူလေမင်းကရထားပြီလေနော်ကြီးနော်ပြီးကြံပို့လိုက်မယ်နော်ပြီးကြံကဖုံးဆက်လိုက်မယ်နော်ထပ်မင်းကရသွားပြီမှာကိုရှုတော့ကွနေ့လေနှစ်နာရီကိုလောက်မှခတ်မှာနော်အခုနားတော့တို့လေထမင်းတစ်ပါးစားအောင်ပါအခုမှခရီးရောက်ဆိုက်တာနော်အေးအော်ပါမောင်စာနီရေမြောင်လေးပင်ကိုသူပိုက်ကျော်ချင်းအားကစားခွင့်မှာပါမြောင်လေးပင်မှာပါအေးဩပါခလေးလေးတော်စင်စားပစ်ပါအေးဩပါเอ้ยโอบาโกโลจิกันตอเซนโนซาเปบาไลโกไลโกมาเวเนี่ยเอาเอ้ยโอบาบลาโนซาเปบาก้าวเนเนาะบลาเลยลงอ่ะตัดก้าวเนบลาอ่ะบลากระเปลี่ยนละเนจ่าเอ้ยညာသားလေးစပြဝေးဝါနော်အိတ်ဩပါအေးရရဲဘာမလို့အိတ်ဩပါအေးဒီမင်းညာကခမလူလာနိုင်အိတ်ဖြစ်သွားပြီနော်ဘလာတော့အမှတ်တက်ပြီနော်ပိုင်လေးညောင်လေးပင်ကွင်းမှာပါညောင်လေးကိုထူးပိုက်ကျော်ချင်းအားကစားကွင်းမှာပါကိုဝင်မိုးရေဒီနေရာအကောင်းဆုံးပဲဗျဟိုဘက်ကမှောင်နေဒီကဲပို့ပြီနော်ကွနော်အဲ့ဒါကြောင့်ပါပြီးခန့်ကြည့်ပြန်နော်ဒီဘက်ကကွင်းလုံလို့တော့နေမှောင်နေလို့ပါအေးပါညာသားလေးတို့စားပစ်ပါဘလာဘရော့လုံးမိပါနော်လက်အိတ်ဖြစ်သွားပါပြီလက်အိတ်ပါဟုတ်ကဲ့ကိုကျော်အေးပြေးလာပါဗျာဝါအိတ်ပါဘလာတို့အညာသားလေးတို့အမှတ်ချက်ပြီနော်11အိတ်ဖြစ်သွားပြီဗျာဟုတ်တယ်မဟုတ်ပြတိုင်းကိုထူးကိုမဟုတ်ပါဘူးဒီကွင်းပိုက်ချင်းနာမည်လဲကိုထူးဗျာနော်အဲကြောင့်လို့ကိုထူးပိုက်ကျော်ချင်းအာကစားကွင်းမှာဘာကြီးရဲ့တည်တာတည်တာတောင်းနေဘာကြီးရဲ့ဒီထဲကိုအိတ်11မှာဟို
ော်စင်တို့ချစ်မှတ်အညာသားလေးတို့စက်တမှတ်ပါလေဘန်အိတ်ပါပိုင်းမြင့်9ပြီ10ဗျကိုမျိုးအောင်ကျော်ကြီးကျောင်းဝင်သားလားဘယ်လိုလဲကျောင်းဝင်သားเอ้ย11มาได้ๆๆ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 
ော်တော်စင်တို့အမှတ်တက်သွားပြီနိုင်အလေးပါမှာတော်စင်တို့စားပြပါ level 9မှာเนาะဗလာတို့အညာသားလေးတို့စားပြပါလွင်ရေညောင်လေးပြန်มาပါဗျာဘက်ကဖိုက်တာဗလာလေးနည်းနည်းအနာတရားဖြစ်လို့တိုင်းအောင်အနာတောင်းတာနော်ဘယ်လိုလဲဘယ်လိုလဲဘယ်လိုနည်းပြောင်းလဲတော့လွတ်ဆိုးလို့ပြောင်းလဲတော့ကိုကျော်ကျော်ညောင်လေးမင်းနဲ့တောင်းနဲ့ဝေးလာဆို85မိုင်ဝင်ကျင်လည်းရှိတယ်နော်ကွနော်ကားနဲ့ဆိုနှစ်နာရီခွဲဝင်ကျင်တော့မဟုတ်ဘူးပြုတ်ကြအောင်ကိုဘူခဲမှာကြီးလိုက်လေနော်ကွကိုရှေ့ရတောင်းနဲ့ဘလို့မီရောဟုတ်တယ်ကကဲဒီဘက်ကတော့ဖလားလောဝသူ့ကသူပြန်ကြန့်ခံသွားပြီလို့ပြောတဲ့ပုံစံနဲ့နော်လောဝရှိုးရင်ဒီနေ့ပြကဲပွဲပြန်စပြီနော် 11 9မှာနိုင်တယ်မမလက်အသေးမှာတော်စင်တို့မှတ်တက်ပြီနော်တော်စင်တို့ဆယ်မှတ်ဒီဘက်ကအညာသားလေးတို့ဗလာတို့ဆက်တက်မှတ်ပါတော်စင်ဘရော့တော်မီးပါပြီနော်ကောင်းပါတယ်တော်စင်တော့စာပြထိုးပြီးတော့ရှေ့ကိုဘရော့ပြေးကာဗျာနော်စူးစားသွားဒီတော့တော်စင်ဆက်တက်မှတ်တူပါပြီနော်တော်စင်တို့ဆက်တက်မှတ်အညာသားလေးတို့ဆက်တက်မှတ်ပါအမှတ်တူပါလေဘာအိုပါလေဘာအိုပါဘူဒီတဘူးလောက်ပေါက်တယ်ဟုတ်ကဲ့ပါလေမြေကိုကျော်စိုးမွေးညောင်လေးမှာပါကွေး
11 over 11 over Eleven over, thousand no sabi ba. Allah chao doa ye, ma chao bao ya. Eleven over. Eleven over. Nah, dah lihat sampai wewa, no? Tahun itu sampai apa? Cido, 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 cido. Eleven over. เลเลท่อนะป่าวะเลยเด้อบลาพรดโรมิไว้เนาะด้วยเลบ้านมาด้วยเลบ้านผิดตัวเนาะเลบ้านด้วยบา